အားလုံးပဲမြင်လာပါရွှေခါနဲ့နီးပညာစီစဉ်မှာကြိုဆိုပါရစေအခုကျွန်တော်ကကျွန်တော်တို့ပုံတွေကိုနော် background ကိုလွယ်ကူစွာဘယ်လိုဖြောက်မလဲဆိုတာကိုကျွန်တော်ပြောပြမှာပဲဖြစ်ပါတယ် PNG ပုံလေးလုပ်နေပေါ့နော်ကြည့်ကျွန်တော်လုပ်ပြမယ့်ဗီဒီယိုလေးကိုတစ်ချက်လောက်ကြည့်လိုက်ကြရအောင်ကျွန်တော်ကအရင်ဆုံးဒီ Photo Rolling ကိုPlay Store မှာသွား download ရပါတယ်ကျွန်တော်ပြပါမယ် Play Store မှာ Photo Room ဆိုပြီးတော့ဒီ software လေးကိုသွား download ပါပြီးွားတာနဲ့ဘယ်လိုအသုံးပြုရမလဲဆိုရင်ကျွန်တော်အရင်ဆုံး Photo Room နဲ့ဝင်လိုက်ပါဝင်ပြီးွားတာနဲ့ဘာလဲဆိုဒီမှာ Start from Photo ဆိုပြီးတော့စတင်ပေါ်လာမှာဖြစ်ပါတယ် Start from Photo ကိုနှိပ်လိုက်ပါနှိပ်ပြီးရင်ကိုဖြောက်ကျင်တဲ့ပုံလေးကိုရွေးပြလိုက်ပါကျွန်တော်ဒီမှာဒါလေးကိုရွေးလိုက်မယ်တော့တော့ Auto Scan ဖတ်ပြီးတော့ဖြောက်နေပါပြီokay အမအပေါ်မှာ white ရယ် black ရယ် transparent ရယ်သုံးပုံဖြစ်လာတယ်ကျွန်တော်နောက်ခံ background အဖြူနဲ့လည်းယူလို့ရတယ်အမဲနဲ့လည်းယူလို့ရတယ် transparent ဘာမှအဖြူလည်းမဟုတ်အမဲလည်းမဟုတ် png ပုံယူမယ်ဆိုဒီပုံလေးပေါ့နော် transparent ပုံလေးယူလိုက်ပါဘယ်လိုစိတ်မလဲဆိုရင်ဒီမှာ share link လေးရှိပါတယ်အဲ့ share link အပေါ်ဆုံးမှာ share ညာဘက်တော့က share link လေးကိုနှိပ်လိုက်ပါနှိပ်ပြီးရင်ဒါတော့ကျွန်တော်တာအမ် maybe later ဆိုပြီးတော့နှိပ်ပြပါအဲ့ဒါပြီး save to gallery ကိုနှိပ်ပြပါโอเคပါဒါဆိုကျွန်တော်တို့ရဲ့ပုံက gallery ထဲရောက်ပါပြီကျွန်တော်တို့ gallery ထဲကိုတစ်ချက်လောက်တွားကြည့်ရအောင်โอเค gallery ထဲရောက်ပါပြီโอเคကျွန်တော်တို့ပုံလေးကိုတစ်ချက်ကြည့်မယ်ဆိုလို့ရှိရင်တစ်ချက်တော့နှိပ်ကြည့်မယ်โอเคအဲ့မှာ watermark တွေ့ပါတယ် photo room ဆိုတော့သူ့ရဲ့ logo သူ့ရဲ့ design အမှတ်တစိုက် photo room ကပါပါတယ်အဲ့ဒါကိုကျွန်တော်တို့ကဘယ်လိုဖြောက်အောင်လဲဆိုရင်ကျွန်တော်က background eraser ဆိုတဲ့ဒီ software လေးပါအဲ့ software နဲ့ဖြောက်အောင်မှာဖြစ်တယ်။အဲ့ software ကိုလည်း Play Store မှာသွား download ရပါတယ်။ကျွန်တော် Play Store မှာရှာပြမယ်။ Background Eraser ကဒီမှာပါဒီအပြာရောင်လေးပါ Background Eraser အမျိုးအစားများရှိတယ်။ဒီတေချာလေးမှတ်ထားပါဒီအပြာရောင်လေးဟာကို download ပါ။ Okay ကျွန်တော်အဲ့ Background Eraser ထဲဝင်မယ်။နောက် log ပို့တိုထဲကိုနှိပ်မယ်။နှိပ်ပြီးလို့ဒီစွမ်းနာပုံလေးကိုရွေးပေးမယ်။ကျွန်တော်တို့ PNG ထုတ်ထားတဲ့ပုံလေးကိုရွေးပေးမယ်။အဲ့ဒါပြီးအမှန်ချက်မယ်။အမှန်ချစ်ပြီးရင်ကျွန်တော်ကဒီ BG color လေးတစ်ချက်လောက်နှိပ်ကြည့်မယ် BG color နှိပ်လို့စေ button room ဆိုတာတွေ့ပါတယ်အဲ့ကောင်ဘယ်လိုဖြောက်မလဲဆိုရင်ကျွန်တော်ဒီ manual မှာပဲ manual မှာပဲဒီလိုလေးဖြောက်ပြီးလိုက်ပါအဲ့ဒါဆိုရင်ကျွန်တော်ဓာတ်ပုံကပျောက်သွားပါပြီ damn နှိပ်ပြီးပါ save နှိပ်ပြီးပါအမှန်ချစ်ပြီးပါအဲ့ဒါဆိုရင်ကျွန်တော်တို့ကတစ်ချက်လောက် gallery ထဲပြန်ဝင်ကြည့်မယ်ဒါတော့ဆွမ်းနာပုံโอเคတစ်ချက်တော့ထွက်မယ်โอเคပုံရောက်လာပါပြီဒီမှာပါကျွန်တော်တို့ watermark လည်းမရှိတော့ပုံက png ပုံရပါပြီအဲ့ png ပုံကိုကျွန်တော်တို့ photoshop ရေးပါတယ်တုံးရင်အသုံးပြုတဲ့ပုံပဲဖြစ်ပါတယ်ကဲအားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်နောက်ထပ် video တွေမှာလည်းမိသူတော်လွယ်ကူရွှေရှင်သောနည်းပညာများကိုတင်ဆက်ပေးမယ်ဆိုတာဆက်လက်ဆောင်မြော်ကြည့်ရှုဖို့အတွက်မေတ္တာရက်ခံအပ်ပါတယ်ကြည့်ရှုလေ့လာသူရောက်စုတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေ